အားလုံးနဲ့မင်္ဂလာပါအခုစောကြီးရဲ့ရေဦးချက်တည်းဆိုတဲ့စာတန်းလေးကိုဖတ်ပြပေးတော့မှာဖြစ်ပါရဲ့ခင်ဗျာအားလုံးနဲ့နားဆင်ကြကြပါအောင်ခင်ဗျာရေဦးချက်ရေပေါက်လာတိုင်းရွက်တဲ့ရွက်လို့များသည်ကျွန်တော်တို့အဲ့ဒီနေ့ရှိမှုဆက်ပင်၌အစီအစီထွက်လာကြသည်ကြည့်ရမြင်ရတော့ခါဝမ်းသာစရာကောင်းသည်စိတ်လူပြိုလာသည်ဟုပင်ထင်ရလေသည်တို့ရတွင်ကျွန်တော်တွေ့နေမိသည်ကထွက်လာတော့ရွက်တဲ့ရွက်လူများအကြောင်းမဟုတ်ထူရွက်တဲ့ရွက်လူများထွက်ရာဖြစ်တော့ငုဆက်ပင်အောက်ကရေချမ်းစံအကြောင်းသာဖြစ်သည်ထိုရေချမ်းစံ၌လူတို့၏စိတ်သည်စိတ်နုစေတနာသည်စေတနာနုလိုလည်းပေါင့်နေကြလေသည်ဟုတွေးမိခြင်းဖြစ်လေသည်တခါတုန်းကအကြောင်းသာတစုသည်ရန်မုံမှအထက်တို့ခရီးထွက်ကြသည်ခရီးထွက်ခြင်းအကြောင်းမှာတရေခိတရာမြို့အောင်ပကံမြို့ကောင်းရှိရှေးဖျားကိုเจ้าတစောင်းတို့၏လှပကိုကြည့်ရှုရန်ဖြစ်သည်ထိုเจ้าသားတစုတွင်ကျွန်တော်လည်းပါသည်ယာတီကเจ้าပည့်ရတပေါင်းလာချစ်ချစ်တော့ပူတော့ယာတီဖြစ်သည်ခရီးလန်းသည်မိရထားလန်းတစ်လျှောက်ဖြစ်၍မိရထားသည်တညံ့ညံ့တလှုပ်လှုပ်ခုန်နေသည်နေသည်ဖြည်းဖြည်းတက်လာရာပူလာလေမွန်တဲ့ခါနီးလေလေပူလေလေဖြစ်လာသည်ဒါနနဲ့သီလမပါသေခါမသိသည်ရေဘူးနဲ့ဖက်နှက်မပါနှွေခါမသိသည်ဟုသောစကားသည်ကျွန်တော်တို့၏စိတ်၌ထက်မြက်လာသည်ထိုမြလောက်ပူပြင်းလာတော့ယာရီတွင်ခရီးသွားနေကြတော့ကျွန်တော်တို့မှရေဘူးပေါင်လာခြင်းကြောင့်ဖြစ်ရန်တို့သည်မွန်တဲ့ခါနီးလေလေပူလေလေရေငတ်လေလေဖြစ်လာသည်ထိုအခါရေဘူးယူမလာရကောင်းလားဆိုပြီးအချင်းချင်းသူ့ကိုငာမယ်ငါ့ကိုသူမှန်ပြုတ်ကုန်ကြလေသည်တယောက်ကဟဲ့လူရေအခုမှတောင်ပြောမြပြောလုံးနေကြနဲ့ရှေ့ပူတာရောက်တော့ရေတောင်းတော့ကြအောင်မရှိတဲ့ဟုငေါလက်ရရေငတ်တဲ့ဖြင့်စိတ်တုံတော့ကျွန်တော်တို့တစုတီငြိမ်ကြသွားရလေသည်တို့နဲ့ပင်တောင်းငါဖို့တယောက်ကဘူတာကလည်းရောက်ခဲလိုက်တာဗျာဟုမိရထားကိုအာမရညှိလိုက်သည်ဤတို့ပြမိရထားသည်ဘူတာရောက်ဤတို့ချင်းကပ်လာလေသည်ဘူတာရောက်တွင်ရေတောင်းနိုင်မဲ့ဟုတော်မူရာဖြင့်မိရထားသည်တဲ့မောက်တွင်ကောင်းကျူတစ်ပြူတစ်လောက်ရသည်မှာမောပင်ဖြစ်သည်တအောင်ကြတော့ခါမိရထားရက်သည်ကျွန်တော်တို့ရေမဲ့ရင်ငတ်တစုသည်ဝမ်းသာရေမဆုံးဖြစ်ကြရသည်တို့ရာတွင်ကျွန်တော်တို့တစုသည်မိရထားမှာစင်းမီပြုတ်ပြီးမှကိုရှိန်တက်လိုက်ကြရသည်လာလာမိမပြောတစုသည်ရှင်ဦးကိုစီရွံ့၍မိရထားပြတင်းပေါင်များစီတို့လာ၍ရှင်အလိုရှိရင်ယူကြပါရှင်ရှင်လူပါရှင်ဟုဆို၍ရှင်ဦးများကိုကမ်းပေးကြပါသည်ကျွန်တော်တို့ရေမက်ရေငတ်တစုသည်ကမ်းပေးလိုက်တော့ရှင်ဦးကိုလမ်းညွှန်၍ရှင်အငတ်ဖြီလိုက်ကြပါသည်ကျွန်တော်တို့ရေတောက်ရာဖြစ်တော်ဘူသားသည်ကြေးရွာဘူသားခတ်သေးသေးဖြစ်သည်ရေလာတိုက်တော်မိမတစုသည်ကြေးရွာသူများဖြစ်ကြသည်ထမိန်ကိုဒူးလောက်တူတူဝတ်ထားကြသည်ညနာတွင်တနခထူထူပိမ့်ပိမ့်လင်းထားကြသည်ပုံပန်းမှာကောက်ဆိုင်သမများဖြစ်တန်ရသည်မိရထားသည်ကြာရှည်ရက်နေလင်းမရှိသည်ဖြင့်ထုံမိမ့်မတစုသည်ရေလူတော်မိရထားခီးတယ်များရေအစင့်ငါရအောင်အားထုတ်ကြသည်နေပူဆက်ခါကိုသူတို့မသိရေလူခြင်းသူရေမရလိုက်နေကိုသာသူတို့သိကြဟန်သူသည်ထို့ကြောင့်မိမ့်မသားတမန်အပြည့်အလွတ်ရေလိုက်ပေးကြခြင်းဖြစ်သည်ထိုရေဒါနဆိုင်တစုကိုကျွန်တော်တို့ယခုထက်တိုင်းမြင်နေမိသည်သူတို့ဝိစားထားဒီမှာခြိကျတဲ့ပတ်နွမ်းများတာဖြစ်သည်အလုတ်ကျန်လုံးကြသူများဖြစ်သည်ဖြင့်ကိုလုံးကိုပေါတောင်းနေသည်ရုပ်ရည်မှာချောတီလှတည်မှုမဆိုတာတို့ရာတွင်သူတို့၏ရေနုစေတနာရေဝေမူရာတို့ကြောင့်ပေလာမသည်သူတို့၏ရုပ်ရည်သည်ဝါသာစရာကောင်း၍ကျေးဇူးတင်စရာကောင်း၍ကျညိုစရာကောင်းလေးဟုထင်မိသည်ထိုအခါကကျွန်တော်ကိုကျွန်တော်ပြန်ကြည့်မိသည်ဆက်အင်းကြီးကျူကျူစတဲ့နဲ့ပိုးလုံးကြီးနဲ့လက်ပတ်နိုင်နဲ့စီမွေးလင်းဘိုကင်းနဲ့ဖြစ်သည်ဤချင်းရတို့သည်ရင်ချင်းမှုလောဤတို့မေးကြည့်သည်ဤချင်းရတို့သည်ရင်ချင်းမှုဟုဆိုလင်ထိုမင်းမပြုတ်သူ၏အမှုရသည်အပင်ဤကျွန်တော်တို့တွားကြည့်မည်ဟုအားခဲလာခဲ့တော့ရှေးမုံမြမာတို့၏အမှုပညာလက်ရာတို့ကိုရင်ချင်းမှုဟုဆိုလင်ထိုမင်းမပြုတ်သူ၏အမှုရသည်အပင်ဤထိုနေ့မှစ၍ရင်ချင်းမှုအကြောင်းကိုတွေးမိတိုင်းနေပူကြက်ကြက်တွင်ရေလိုက်ဝေတော့ထိုမိစင်းရတဲ့စုပ်၏
အမှုအရာကိုကျွန်တော်အထက်မတွေ့ပဲမနေနိုင်တော့ဘူး။ဆင်စစ်မှာကျွန်တော်တို့ဒီမိမိတို့ရင်ချင်းမှုအစင်လာတစ်ခုကိုနှစ်ဖူးတွေဒူးတွေတွေ့ခဲ့ပြီးဖြစ်လေသည်။ကြောက်စာမဖက်ရဘဲနဲ့တွေ့ခဲ့ပြီးဖြစ်လေသည်။ထိုအခါကထိုကြည့်ရဘူးတာ၌တွေ့မြင်ခဲ့ရသောရေဝေမှုရသည်။ထိုဒေတာကမိစင်ရတစု၏ဒါနစေတနာတာဖြစ်ဆိုင်မည်ဟုထင်လိုက်မိသည်။တို့ရတွင်ထိုအမှုရာမျိုးသည်မြန်မာနိုင်ငံအပြာနှံ့သိချီတောင်းချီ၍ရှိလေသည်။နိုင်ငံ၏ဓလေ့ထုံးစံတစ်ခုအနေနှင့်ပင်ရှိလေသည်။ຫນွေပေါက်လာလျင်ထိုအမှုရာမျိုးသည်ပုံးရာမှပေါ်လာသည်။အိယာမှနိုးလာသည်။ရှုလောညောင်ပင်ရိပ်ကောင်းကောင်းရှိလျင်သူရှိတတ်သည်။ကောက်ကောက်ရိပ်ကောင်းကောင်းရှိလျင်သူရှိတတ်သည်။ပတောင်းရိပ်ကောင်းကောင်းရှိလျင်သူရှိတတ်သည်။ထိုသူကအချားမဟုတ်။တစ်ကိုင်းမှဆိုင်းကျုပ်ဖြင့်တွဲလဲခုန်နေတတ်တော်ရေချမ်းဟုဖြစ်သည်။မိမချောမိမလာဒန်းစီနေသည့်နှစ်ပင်တူလေသည်။တပံအညာဒိတာများတွင်ထနောင်းမေကွာကောင်းကောင်းရှိလျင်ကွာချား၌သူရှိတတ်သည်။အမိသည်သူ၏ခဆောင်းတွင်သားနယ်ကိုကရိတ်ဝင်ချီသားသည့်နှစ်ပင်တူလေသည်။တပံတစ်ပင်အမိမရှိလျင်လေးတိုင်းစင်နဲ့ရှိကြလေသည်ခရီးပန်းလာသူသည်ရေမှုတ်ဖြင့်ရေခက်၍တောက်သည်တောက်ပြီးတော့အခါရေမှုတ်တွင်းကရေချမ်းကိုအုတ်ခံကြော့ဖိ၌အမြဲတုန်သည်ထို့ကြောင့်မဟုတ်လောမြက်ပင်ဆိုင်လက်လက်တို့သည်ကြော့ခွေတွင်ဝိုင်းခွေ၍ပေါလိရရှိကြသည်တပံခရီးပန်းလာသူသည်ရေချမ်းစင်ကပန်းတွင်ရေလူကြီးအမည်ကိုဖတ်ကြည့်ရသည်ဥခဝါ၏ကောင်းမှုတော်ဟဝိုင်ကောင်းမှုတခါတည်းရေချမ်းစင်ကပန်းတွင်မြမပီပီနောက်တိနောက်တော့လွတ်ချင်သောစာတန်းကိုသူ့မြင်ရသည်မြင်သည်နှင့်တပြိုင်နက်ပြုံးရသည်လူပြိုကြီးဥဟဝိုင်ကောင်းမှုအပြိုကြီးတော်ဟဝိုင်ကောင်းမှုကိုတို့ချင်းလူပြိုကြီးမစွန်နိုင်လုံးတော့ကြောင့်အိန္ဒိနာချင်းများကပြည့်ရယ်ပြုထားကြဟန်သူသည်ကိုတို့ချင်းအပြိုကြီးဟိုင်းနေပြီဖြစ်တော့ကြောင့်အဖော်များကကြည်စဲထားကြဟန်သူသည်တို့သည်မဟုတ်ကုသိုလ်ရှင်လူပြိုကြီးစွန်ချင်းရှာတော့ကြောင့်ကြောညာကရဟန်သူတည်ကုသိုလ်ရှင်အပြိုကြီးအိုချင်းရှာတော့ကြောင့်ရေချမ်းစင်ကိုရမဲရှာတာဟန်သူတည်ကျွန်တော်တို့ရေချမ်းဟုတ်သည်တည်တည်တတတာဖြစ်သည်တို့ရတွင်တတဝခတ်တန်းကိုချစ်ခင်နေသည်ဂယုနာတတ်နေသည်ပြောင်ပြနေသည်ထို့ကြောင့်ရေချမ်းဟုတ်တဲ့ချင်းရေချမ်းစင်ဆောက်ချင်းသည်တရာစေတနာနှင့်ပြုတ်သည်ဟုဆိုလင်လဲဟုတ်သည်ရှဲခြင်းမောခြင်းပြောင်းခြင်းပြတ်ခြင်း၍ပြုတ်သည်ဟုဆိုလေလေဟုတ်သည်မြမပြပါပေသည်ထိုအမှုရာမျိုးသည်နှွေပေါက်တိုင်းနှု၍တည့်၍ပေါ်လာတတ်သည်ထိုအမှုရာမျိုးသည်နှွေဟုချက်ရည်တစ်ခုဖြစ်လေသည်ထိုအမှုရာမျိုးကိုမြမနိုင်ငံသားတို့၏ရေချမ်းစင်ရည်ခြင်းမှုဟုခေါ်ထားလေသည်တပံလူထုအတွက်လူထုကပြုတ်နိုင်သောအမှုရာမျိုးဖြစ်သည့်ဖြင့်လူထုရည်ခြင်းမှုဟု၍လေဆိုနိုင်လေသည်နွေဦးချက်ဒီရဲ့တခုကြံပါသေးသည်နွေပေါက်ပြီးဆိုလင်သူ့အတန်ကိုရက်တိုင်းရွာတိုင်းမြို့တိုင်းလူလူ၌ပင်ကြားရတတ်သည်အိုးစီပုံပေါင်းတဲ့နဲ့သူကြားရတတ်သည်ကျွန်တော်တို့စီမှာကိုဖေဆိုတော့လူတယောက်ရှိသည်ကိုဖေသည်သူ့အလို့သူ့အကိုင်းနဲ့ခတ်အေးအေးနေသူဖြစ်သည်ရက်ရွာတွင်အညာတရတာဖြစ်သည်တို့ရွာတွင်နွေပေါက်ရဲ့ပတော့ပွင့်လင်သူစိတ်လည်းဖူးရမှပွင့်လာသည်ကိုဖေသည်ရက်ရွာတွင်လန်းတလားလီတော့သည်သူတယောက်တည်းမဟုတ်အဖော်သုံးလျောက်ပါတတ်သည်ပလွေမှုတ်သူကမှုတ်သည်အိုးစီသည်သူကသည်သည်လက်ခုပ်သည်သူကသည်သည်ကိုဖေကမျောပွက်ပိုက်လျက်အိမ်ပေါင်းစိတ်ဝေး၍ဇီဝိဒါဒါနနွားလှုပ်ပွဲအတွက်တပဲ့နှပြနဲ့များမစူကုလိုပါဝင်ကြပါခင်ဗျာဟုနှိုးတော်သည်သူ့အတန်းဆိုဒီမှာထိုအတန်ကိုဆိုလိုခြင်းဖြစ်သည်နွားတယုံကနွားသည်တနာเสียကောင်းသည်မျက်ရည်အတွေ့အတွင်ဖြစ်သည်ထိုတို့ကိုဖီပြောလေရှိသည်သူစိတ်ထက်တွင်ထိုတို့မြင်ဟန်သူလေသည်ထို့ကြောင့်ချက်လှစွာတော့တောက်လေပင်ရောက်လီတော့နွားကိုအရက်ကလှူလိုက်တော့တပဲဆူနှစ်ပြားဆူနှင့်တူဝဲသည်ထို့နောက်ဂျိုးပြားတွင်ပရောက်ပန်းမှုဆင်သည်နွားတစ်ကောင်လုံးကိုတနက်ကားအမွေးအကြိုင်လိန်ကြံပပြန်သည်ထို့နောက်ပလွေဓမ္မာအိုးစီဓမ္မာများနှင့်ဒုတိယံပြည့်ရက်ရွာဖို့လှည့်သည်ဤအခါတွင်အလုခံဖို့မဟုတ်လှည့်ပြဖို့ဖြစ်သည်တေဘေးတို့ရောက်လီတော့နွားကို
ရိုက်ရွာ၏အကူအညီဖြင့်ဒေဘေးမှလွတ်ခဲ့ကြောင်းသက်သေပြဖို့ဖြစ်သည်ရက်သူရွာသားတို့၏စေတနာကိုရက်သူရွာသားတို့ပင်အကောင့်အထည်ဖော်ပြလိုက်ခြင်းဖြစ်သည်ကိုယ်စေတနာကိုကိုယ်ပြန်မြင်၍ဝမ်းမြောက်စေခြင်းသောတဘောပင်ဖြစ်သည်ကိုယ်ဖေကိုကျွန်တော်ဆောရကတက်ခဲ့သောအချက်တစ်ခုကိုပြောပြချင်ပါသေးသည်ထိုအချက်ကိုထည့်ပြောမှကောင်းမည်တင်သည်ကိုယ်ဖေသည်ဘုန်းကြီးကျောင်းသားဖြစ်သည်မြမရှေယိုစီကန်အစံလာနှင့်ရင်းရင်းနှီးနှီးလက်ပုံးတတိမြင်၍ကြည်ပြဲလာသူဖြစ်သည်ကျွန်တော်မှာလောကဒတ်ကျောင်းသားဖြစ်သည်မြမရှေယိုစီကန်အစံလာ၏တဘောတကံကိုကိုဖေလောက်မသိသူဖြစ်သည်ထို့ကြောင့်ကျွန်တော်ကကိုဖေအားပြောကိုဖေရဲ့ခမရနွားလူပွဲကကောင်းပါရဲ့ဗျာလို့ပေမဲ့တနေ့တစ်ခါလွတ်ယုံနေနွားအလုံးပဲချက်တာနိုင်မှာတော့ဗျာနေတိုင်းနိုင်တိုင်းမိနေတိုင်းလွတ်နိုင်မှာဟန်မဲဗျာဟူလောင်လိုပြောင်လိုတော့တဘောဖြင့်ဝါမင့်ထန်ငါသက်တည်ဟူတော့တဘောဖြင့်ငော့ပြောလိုက်သည်ထိုအခါကိုဖေကဖြစ်မှဖြစ်ရပလေကိုရင်ရဲ့ကိုရင်တွေးတယ်လို့တွေးမယ်ဆိုရင်လဲတွေးတယ်မှာရဲ့လို့ပြီးတဲ့ဒီလိုလဲတွေးကြည့်အောင်လေတကယ်ဆိုတော့သူ့အသက်ကိုကြရမယ်ဆိုတဲ့တရားဟာနွားအသက်တာဘဲဟုတ်မလဲတတ္တဝါခတ်တဲ့အတွက်ပဲဖြစ်နေတာပေါ့ဒီတော့နွားလှုပ်ပွဲရဲ့တဘောကိုဒီလိုကြည့်ကြည့်စမ်းပါနွားလှုပ်ပွဲကျင်းပတဲ့အခါတိုင်းဘေးတင်နေတဲ့တတ္တဝါမှန်သည်။ဒုက္ခိတတတ္တဝါမှန်သည်ဟာကဲအဲ့ဆောက်ဆောက်အဲ့တဲ့တတ္တဝါတွေပါလားလို့သတိတရားမဖြစ်နိုင်ပေဘူးလားဗျာ။ဒီသတိတရားဟာကျုပ်တို့ခမားတို့ကနှစ်စင်းနှစ်တိုင်းနှွေးပေါက်တိုင်းနှိုးစော်နေတာနဲ့မတူဘူးလားဗျာ။ဒီတော့ကျင်းပတဲ့ပွဲကအရင်မဟုတ်ပါဘူးဗျာ။ကျင်းပတဲ့ပွဲရဲ့တဘောကတာအရေးပါ။ဟူကိုဖေကကျွန်တော်အားအေးအေးဆေးဆေးပြန်ဖြေလိုက်ပါသည်။ဟုတ်သည်ကိုဖေအပေါ်မှာကျွန်တော်လူလည်းလုံးမိပြီကျွန်တော်ကောင်းငုံနေလဲရပါသည်မြမပြေမလွတ်လက်ခင်တော့ကနွားလှုပ်ပွဲတပွဲပုံမြင်တဖြင့်အနာအဖွက်နဲ့နေရတော့ဖြစ်တော့ကို့တိုင်းမြေကြီးကိုနွားကြီးကဲ့သို့လွတ်မြောက်စေခြင်းသောစိတ်ကူကျွန်တော်မှာပေါ့ဖို့ဒီလွတ်မြောက်ပါစေဟုလည်းဆုတောင်းမှုဒီရခုအခါမြမပြေလွတ်လက်ပေပြီတို့ရတွင်နွားလှုပ်ပွဲကိုနှစ်စင်းနှစ်တိုင်းနှွေပေါက်တိုင်းမြင်ခြင်းပါသေးသည်မတော်လောဘအနှောင်အပွက်မှမတော်ဒေါသအနှောင်အပွက်မှမတော်မာနအနှောင်အပွက်မှညမာပြည်သည်ဘေးမဲ့နွားကြီးကဲ့သို့လွတ်မြောက်ပါစေဟုဆုတောင်းဖြစ်အောင်တတိလက်၍မနေခြင်းသောကြောင့်ဖြစ်ပါသည်ရှုလောနောက်ဆုံးကအိုးစီဝိုင်းအိုးစီတန်ပလွေတန်လက်ကွင်းတန်လက်ခုတ်တန်တန်ချက်ထိုးတန်လို့ဒီညီ၍လိုက်လာကြသည်အိုးစီဝိုင်းရှိတွင်ဘေးမဲ့နွားကြီးဗရောက်ဘတ်နှင့်တနခါနဲ့တိတ်ခါနဲ့တလန့်ချင်းနှံ့၍ပါလာသည်နွားကြီးအရှိတွင်ကိုဖေဤအကာကွေး၍ကော့၍ရင်း၍ရာ၍ရှေ့ဆုံးမှတွားသည်ဤတို့လင်မေတ္တာအမှုရာကရုဏာအမှုရာဝမ်းမြောက်ဝမ်းသာအမှုရာတို့သည်လမ်းတစ်ခါတွင်စီတက်လမ်းလျှောက်ကြလေသည်အမျက်ဆုံးသောစီတက်လမ်းလျှောက်ခြင်းမျိုးပေသည်ထို့ကြောင့်နွားလှုပ်ဝဲခြင်းမှခြင်းသည်တရာစေတနာနှင့်ပြုတ်သည်ဟုဆိုလင်လဲဟုတ်သည်။ကာချင်းခုံညွင့်ပြုတ်သည်ဟုဆိုလင်လဲဟုတ်သည်။မြမပြပါပေသည်။ထိုအမူအရာမျိုးကိုမြမနိုင်ငံသားတို့၏နွားလှုပ်ပွဲရည်ခြင်းမှုဟုခေါ်ထိုက်လေသည်။တပံလူထုအတွက်လူထုကပြုနိုင်သောအမူအရာမျိုးဖြစ်သည်ဖြင့်လူထုရည်ခြင်းမှုဟု၍လဲဆိုနိုင်ပါသည်။စောကြီးတန်းပေါ်မြိုင်စာရန်နားဆင်နေကြပြီများအလုံးကျေးဇူးများအစ်တမညာနောက်စာတွေလည်းဆက်လက်နားဆင်ပေးကြပါဦးခင်ဗျာကျွန်တော်ဖောင်ဟစ်ပါ